စိန်ဒီနေ့ငွေကြေးနဲ့ပတ်သက်တဲ့ energy အကြောင်းလေးကိုပြောပြချင်ပါတယ်အားလုံးသိပြီးသားအတိုင်းပါပဲ universe လို့ခေါ်တဲ့စัจ java ဝဠာထဲမှာရှိသမျှအရာအားလုံးဟာ energy နဲ့ဖွဲ့စည်းထားတာပါအဲ့တော့သက်ရှိပဲဖြစ်ဖြစ်သက်မဲ့ပဲဖြစ်ဖြစ်ဘယ်ရမဆိုသူနဲ့သက်ဆိုင်တဲ့ energy ရှိရဲသူနဲ့သက်ဆိုင်တဲ့တုန်ခါတဲ့လှိုင်းတွေ vibration နဲ့ frequency တွေရှိရဲဆိုတာသိပြီးသားပါအဲ့ဒီအတွက်ငွေကြေးမှာလည်း energy ရှိပါတယ် energy ရဲ့သဘောတရားအရာသူကတနည်းအားဖြင့်ရက်တက်နေတာပိတ်ဆို့နေတာမျိုးဆိုရင်အဆင်မပြေပါဘူး energy ကအမြဲတမ်းလေပတ်စီးဆင်းနေရပါတယ်အဲ့တော့ဒီငွေကြေးမှာလည်း energy ရှိရဲ့အတွက်ငွေကြေးတည်လည်းလေပတ်စီးဆင်းနေဖို့လိုပါတယ်စိန်ကဒီနေ့ငွေကြေးနဲ့ပတ်သက်ပြီးတော့ဘယ်အရာကိုပြောပြချင်လဲဆိုရင်ကိုကပတ်စံပေးစရာရှိတာကိုမပေးဘဲထားတာဒီကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့ energy ကိုစီးဆင်းအောင်မလုပ်ဘဲတနည်းအားမှာပိတ်ဆို့ထားသလိုဖြစ်တဲ့အတွက်သူများကိုပေးရမယ့်ပတ်စံကိုမပေးဘဲထားတာဟာကိုယ့်ကိုလည်းငွေဝင်စေတဲ့လက်လာပါကိုပိတ်ဆို့စေတဲ့လမ်းကြောင်းတစ်ခုဖြစ်တာတွေ့ရပါတယ်အဲ့ဒီအတွက်စိန်တို့ကဒီငွေကြေးကိုတယောက်ယောက်စီကယူထားပြီးတော့ပြန်ပေးရမယ်ဆိုရင်စိန်တို့ကအဲ့ဒီငွေကိုတကယ့်ကိုပေးခြင်းစိတ်နဲ့ပြန်ပေးဖို့လိုပါတယ်တလုံးတစ်ခဲတဲ့အစင်မပြေသေးဘူးဆိုရင်တောင်မှကိုတလဒါမှမဟုတ်2လမှာအနည်းဆုံးဘယ်လောက်ထိပေးနိုင်မလဲဆိုတာကိုသတ်မှတ်ပြီးတော့ကိုကပြန်ပေးဖို့လိုပါတယ်။နှုတ်မို့ဆိုရင်စိန်တို့ကဒီကိုပေးရမယ့်ပတ်စံကိုမပေးတာဒီကိုစီကိုဝင်တဲ့ငွေကြေးကိုပါပိတ်ဆို့စေပါတယ်စိတ်တို့ဥပမာရေမြောင်းလို့ပေါ့ရေဒီအမြဲတမ်းစီးဆင်းနေရတယ်လို့ပဲတနေရာမှာပေါ်အမိုက်ပိတ်မိသွားတယ် block ဖြစ်သွားတယ်ဆိုရင်ရေစီးလမ်းကြောင်းကရက်တန့်သွားတယ်လို့ပဲကိုပေးရမယ့်ငွေကြေးကိုမပေးတာဒီစိတ်တို့ရဲ့ဒီငွေကြေးနဲ့ပတ်သက်တဲ့ energy ကိုပိတ်ဆို့စေနိုင်တဲ့အတွက်ကိုစီကိုဝင်လာမဲ့လက်လာပါတယ်ကိုစီကိုဝင်လာတဲ့ငွေကြေးတွေကိုလည်းဟန်တာရရောက်ပါတယ်ကိုကငွေကြေးကိုပြန်မပေးချင်သေးဘူးဆိုတာနဲ့ကိုငွေပေးစရာရှိရဲ့လူကိုအမြဲတမ်းအစင်မပြေသေးလို့ပါမရသေးလို့ပါလို့ပြောနေတာတွေကလည်းကိုအစင်မပြေသေးပါဘူးမရသေးပါဘူးလို့ပြန်ပြောနေတယ်လို့ဖြစ်တဲ့အတွက်ပို့ပြီးတော့အစင်မပြေဘူးမရဖို့ပဲရှိပါတယ်အဲ့တော့စိန်တို့ကဒီငွေကြေးတွေအကျွေးတွေနဲ့ပတ်သက်ရင်ကိုပေးစရာရှိတာတွေကိုဘလောက်အနည်းဆုံးပမာဏကနေစပြီးတော့ပေးနိုင်မလဲအဲ့လိုမျိုးပုံမှန်တကယ့်ကိုစိတ်ပါလက်ပါနဲ့အဲ့ဒါကိုရည်ရွယ်ချက်ရှိတတ်မှတ်ပေးဖို့လိုသလိုမျိုးကိုကသူများစီမှာအကျွေးတွေအယမ်းမတင်အောင်လဲကိုရဲ့သုံးဆွဲသမျှကိုကတတိရှိနဲ့သုံးဆွဲတင်ပါတယ်ဥပမာစိတ်အလိုလိုက်ပြီးတော့မလိုအပ်တာတွေရှောက်ဝယ်ပြီးတော့ငွေကြေးတွေအကျွေးတင်တာမျိုးတွေ credit card တွေမှာမြင့်နေတာမျိုးတွေဖြစ်မဲ့အစားကိုယ့်အတွက်တကယ်အသုံးလိုလားတကယ်လိုအပ်လားဆိုတာကိုသုံးပြီးမှဝယ်တယ်ဆိုရင်အဲ့လိုမျိုးပတ်စံကိုသုံးတယ်ဆိုရင်ကိုကဒီအကျွေးဆိုတဲ့အရာကနေပြီးတော့ရော့ကျသွားမှာဖြစ်ပါတယ်အဲ့တော့ပတ်စံကိုသူများကိုပေးစရာရှိတာမပေးတာဒီအကျွေးမှမဟုတ်ပါဘူးစိတ်အခုစိတ်ရဲ့ဒီအတွေ့အကြုံလေးတစ်ခုကိုပြောပြပါမယ်အဲ့တော့စိတ်ရဲ့မိတ်ဆွေတွေမှာသူတို့ကလုပ်ငန်းသေးလေးရှိပါတယ်အဲ့ဒီလုပ်ငန်းသေးလေးကနေပြီးတော့သူတို့ကနေပြီးတော့သူတို့ဒီလုပ်ငန်းနဲ့ပတ်သက်တဲ့စာရွက်တွေဖြန့်ချီတဲ့နေရာတစ်ခုကိုသူတို့ကပတ်စံအားထားပါတော့350ပေးရမယ်ပေါ့အဲ့350ကိုသူတို့ကပေးမယ်ဆိုပြီးတော့မှန်းထားတယ်မပေးတာမဟုတ်ဘူးဒါပေမဲ့သွားမပေးဖြစ်တာရဲ့အဲ့350ဆိုတဲ့အထုပ်ကြီးကိုအိမ်မှာထားပြီးတော့သွားမပေးဖြစ်သေးဘူးပေါ့အကြောင်းကြောင့်သွားမပေးဖြစ်သေးဘူးမပေးဖြစ်တဲ့အခါမှာသူတို့ကတနေ့ကျတော့အဲ့မှာဒီ350ကိုတော့သွားပေးအောင်မှာပဲလမ်းကြုံလို့ဆိုပြီးတော့သူတို့ကသွားပေးလိုက်ပါတယ်အဲ့တော့ပြောချင်တာသူတို့ပေးစရာရှိတဲ့350ကပေးလိုက်တယ်ပေါ့ဘလောက်ထူးဆန်းစရာကောင်းလဲဆိုရင်သူတို့ကနိုင်ငံတော်ကိုဒီကိုဗစ်နဲ့ပတ်သက်ပြီးတော့ချင်းငွေလျှောက်ထားပါတယ်အဲ့ဒီချင်းငွေကဂျွန်လာတွေက2020ဂျွန်လာတွေကချင်းငွေကျနေရပါဒါပေမဲ့သူတို့ကအဲ့ဒီချင်းငွေကျနေတာကိုလည်းလုံးဝမသိဘူးဘယ်ချိန်ကျမှသူတို့ချင်းငွေကျနေမှန်းသိလဲဘဏ်ကဆက်သွယ်လာလဲဆိုရင်ခုနသူများကိုပေးစရာရှိရဲ့ပတ်စံကို350သွားပေးပြီးတော့မှသာဘဏ်ကနေပြီးတော့ချင်းငွေကျနေပြီအသေးစားလုပ်ငန်းချင်းငွေမယူဘူးလားဆိုပြီးတော့ဆက်သွယ်လာပါတယ်ဆိုလိုချင်တာကငွေကြေးဒီ energy သဘောတရားအရာရေးစည်းတယ်လို့စီးနေရတာဖြစ်တဲ့အတွက်သူများကိုအကျွေးတောင်မဟုတ်ဘဲနဲ့ပေးစရာရှိတဲ့ငွေကိုကိုစီကနေပြီးတော့မပေးဘူးမသွားဘူးဆိုရင်ကိုယ့်စီကိုရစရာရှိရဲ့ငွေက energy သဘောတရားရပိတ်ဆို့တတ်ပါတယ်အခုဆိုရင်စိမ့်ဆိုရင်တကယ်လို့ဥပမာ online shopping ကနေပစ္စည်းဝယ်ထားတာပဲဖြစ်ဖြစ်တယောက်ယောက်စီကနေပြီးတော့ပစ္စည်းမှာထားတာပဲဖြစ်ဖြစ်ကိုပေးစရာရှိတဲ့ငွေတွေကိုအမြဲတမ်းချက်ချင်းလွှဲပေးတာမျိုးချက်ချင်းသွားပေးတာမျိုးလုပ်တယ်ကိုကတခါတလေအလုပ်များလို့မေ့သွားတယ်ဆိုရင်တောင်မှဒီနေ့ဘသူ့ကို9000ပဲဖြစ်ဖြစ်1000ပဲဖြစ်ဖြစ်2000ပဲဖြစ်ဖြစ်ဘာလေးများပေးစရာရှိသေးလဲဆိုရင်အမြဲတမ်းပေးတယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ပေးစရာရှိရဲ့ငွေကိုမပေးရင်ကိုယ့်စီကိုရစရာရှိရဲ့ငွေကလည်းမရတတ်ပါဘူးအဲ့တော့ငွေကြေးနဲ့ပတ်သက်တဲ့ energy သဘောတရားကိုဒီဗီဒီယိုလေးကအများကြီးပြောပြနိုင်လိမ့်မယ်လို့ယုံကြည်ပါတယ်စိန်ကတော့ life coach and trainer ဒေါက်တာစိန်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်